ရန်ကုန်တိုင်းဒေသကြီးအတွင်းရှိညချောင်းအင်းအိုင်များအတွင်ဘက်ထရီလျှော့တိုက်၅ဖန်ချင်းအစိတ်ချ၅ဖန်ချင်းလုပ်ငန်းများကိုဥပဒေနဲ့အညီအရေးယူဆောင်ရွက်ဖို့တိုက်တွန်းကြောင်းအဆိုကိုမတ်လ၁၆ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတမပုံမှန်အစည်းအဝေး၁၄ရက်မြောက်နေ့မှာမဲခွဲဆုံးဖြတ်ပြီးအတည်ပြုခဲ့ပါတယ်အဲ့ဒီအဆိုကိုမတ်လ၁၂ရက်နေ့မှာပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်စတမပုံမှန်အစည်းအဝေး၁၂ရက်မြောက်နေ့မှာကော်မူးမြို့နယ်မဲဆန္ဒနယ်အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးစော်မင်းအောင်ကတင်သွင်းခဲ့တာဖြစ်ပြီးအဆိုနဲ့ပတ်သက်ပြီးဆွေးနွေးဖို့ကန့်ကွက်မှုတွေရှိနေတာကြောင့်မဲခွဲဆုံးဖြတ်ခဲ့ရမှာထောက်ခံဆန္ဒမဲပေါင်း52မဲ၊ကြားနေဆန္ဒမဲပေါင်း18မဲနဲ့ကန့်ကွက်ဆန္ဒမဲပေါင်း40မဲရရှိခဲ့ပြီးထောက်ခံမဲများတာကြောင့်အဆိုကိုလွှတ်တော်မှဆွေးနွေးဖို့အတည်ပြုဆုံးဖြတ်ခဲ့ပါတယ်အဆိုနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်၈ဦးမှထောက်ခံဆွေးနွေးခဲ့ပေမယ့်သုံးခွမြို့နယ်မဲဆန္ဒနယ်အမှတ်နဲ့လွှတ်တော်ကိုယ်စားလှယ်ဦးမျိုးစွေကတော့မြေချောင်းအင်းအိုင်တွေမှာရှော့တိုက်၅ဖန်ချင်းအစိတ်ချ၅ဖန်ချင်းလှုပ်ဆောင်နေတဲ့သူတွေဟာစင်းရဲချုပ်တဲ့အခြေခံလူဒန်းစားတွေဖြစ်တာကိုတွေ့ရှိရပြီးသူတို့ရဲ့လှုပ်ဆောင်မှုတွေကြောင့်ထိုက်တဲ့အပြစ်ပေးမှုအချို့ကိုလည်းယခုအခါမှာလှုပ်ဆောင်နေတဲ့အပြင်အခုတင်သွင်းတဲ့အဆိုဆွေးနွေးအောင်မြင်သွားတဲ့အခါမှာစားဝတ်နေရေးဖြစ်ရှင်းနေရတဲ့ပြည်သူတွေဒုက္ခရောက်သွားနိုင်တာကြောင့်အဆိုကမတင်သွင်းတဲ့ကြောင့်ကန့်ကွက်ဆွေးနွေးခဲ့ပါတယ်အဆိုနဲ့ပတ်သက်ပြီးလွှတ်တော်ကိုယ်စားလှယ်ရဲ့ဆွေးနွေးမှုအပေါ်ရန်ကုန်တိုင်းဒေသကြီးစိုက်ပျိုးရေးမွေးမြူရေးတစ်တောနယ်စွမ်းအင်ဝန်ကြီးဦးဟန်ထွန်းမှအဆိုကိုမှတ်တမ်းအဖြစ်ထားရှိတင်တယ်လို့အခုလိုပြောကြားခဲ့ပါတယ်အဆိုရှင်များဆွေးနွေးသွားသလိုရေတပ်တော်ဝါများတင်ကြေးပြည့်စုံမှုနေပါစီရေးတွက်တကောင်ရေအရင်အမြင့်ပြည့်စုံဆုံးရှုံးမှုကိုကာကွယ်ထိန်းသိမ်းနိုင်ရန်တွက်တကောင်ပတ်ဝန်းကျင်ထိန်းသိမ်းရေးထိခိုက်မှုအနည်းဆုံးဖြစ်အောင်ဆောင်ရွက်နိုင်ကြအတွက်လည်းကောင်းဒီကနေမှတစ်စီကြီးမားတဲ့ရာသီဥတုပြောင်းလဲမှုဖြစ်ပေါ်စေခြင်းကိုတားဆီးနိုင်အတွက်လည်းကောင်းကျွန်တော်တို့ဒီဌာနကနေလဲတတ်နိုင်တဲ့ခွန်အားရှိသမျှ facility ပစ္စည်းတွေနဲ့ဆောင်ရွက်နေတာရှိပါတယ်ဆွေးနွေးခဲ့တဲ့ဆွေးနွေးချက်များအားလုံးလွှတ်တော်ကိုယ်စားလှယ်ကိုဦးရဲ့ဆွေးနွေးမှုအားလုံးကိုလည်းကျူးစွပါတယ်။ဒါပေမဲ့ပြဋ္ဌာန်းပြီးသားဥပဒေရှိတဲ့အတွက်ဒီဆွေးနွေးချက်ဒီအဆိုပြုချက်ကိုဒီမှတ်တမ်းအနေဖြင့်ထားရှိဖို့တင်ပြအပ်ပါတယ်။အဲ့ဒီလိုဝင်ကြီးဦးဟန်ထွန်းမှမှတ်တမ်းအဖြစ်သာထားရှိဖို့တင်သွင်းခဲ့တာကြောင့်အဆိုကိုအတည်ပြုဖို့အတွက်လွှတ်တော်အတွင်းမဲခွဲဆုံးဖြတ်ခဲ့ရမှာဆန္ဒမဲစုစုပေါင်း103မဲရရှိခဲ့ပြီးထောက်ခံမဲပေါင်း65မဲ၊ကန့်ကွက်မဲပေါင်း33မဲနဲ့ကြားနေမဲပေါင်း5မဲရရှိခဲ့ပြီးထောက်ခံမဲများတာကြောင့်အဆိုကိုလွှတ်တော်မှအတည်ပြုခဲ့ပါတယ်။